ကိုကိုရာရှိရယ်ဘာလို့လေးစားကားထဲလုံးနေဆိုတော့စင်မော်တက်လုံးနေဆိုတော့ကိုမိရတယ်ကိုကိုရှိရယ်တော့မဟုတ်ဘူးကိုဒီလုံးလုံးနေပေါ့ဒါပြောရင်ဒီလုံးလုံးနေဒီလုံးလုံးစားတယ်ဆိုတော့ဒါကတော့ဒီလိုပုံစံကတော့ရှိရမှာပေါ့နော်အဲ့ဒီတော့ကတော့ confidence တော့မဟုတ်ပါဘူးကိုအလုပ်ပေါ်ဆိုတော့အများရန်သူတက်တက်ရဲနဲ့နေပြီးစမတ်ကြအောင်နေတော့လာရုပ်တွေကတော့ပြိုနေတယ်ကျမအမတ်တဆိတ်ပါလေပေးတယ်အခုဆိုရင်ပွဲလာတယ်ပွဲလာလို့ရှိရင်ကဒါမိမိကသူပါတဲ့ပွဲကြလို့ရှိရင်မိမိပါလာခလေးလေးပါလာပါကဲလို့သူမပါတဲ့ဟာကြလို့ရှိရင်သူလည်းအပြင်မှာဟိုအဖို့တွေခိုင်းနေထားခဲ့ရအဲပြီးလို့ရှိရင်တန်ပြန်လာတော့ဒါဆိုဖွင့်မွဲပြီးရဟိုမနက်ပိုင်းဟိုပြီးရပြီးရှင်အားကြရင်ဟိုဆိုင်းပြီးရဟိုဒါခလေးရောအမျိုးသားပြန်ခေါ်ပြီးရအဲ့လိုမျိုးပြန်ပြီးရ shopping ပြန်ပတ်တာတို့ဒီကစားဝင်ပြန်သွားအဲ့လိုပွဲရှိတဲ့နေ့တိုင်းအမြဲတမ်းအနေထွက်ပြတယ်အဲ့လိုဒီဒီချင်းချင်းနေပါကြတော့တိကျကလေးပေပါဆိုအားကြလို့ရှိရင်လည်းမိတ်ဆက်ဟိုအများစုကတိကျပါတယ်ဟုတ်အများစုကတိကျတယ်လို့ပြောမှာပေါ့ပေါ့နော်အဲကိုအကောင့်မှာစာဘေဘီလေးပုံလေးနဲ့ထားရတယ်ဒီအလုပ်သွားတဲ့ဟာတွေပါကြလို့ရှိရင်တို့အေဂျင်စီနဲ့ဘာတွေဘာတွေနဲ့တိရဟာကြတော့ဒါတိတာပေါ့အားကြလို့ဆိုကိုကလည်းဒီအလုပ်လုပ်တဲ့ဟာမှာအေဂျင်တခုတွေပါဖြစ်ဖြစ်ပို့လေပြောပို့လေပေါ့ဒါတော့ကလေးမေဒါတော့ကလေးရှိရယ်ရှိုးရှောက်ဝင်ရှိတာတော့ရေဝင်ရှိလာကြိုက်တယ်ဆိုခေါ်ရိုက်ပေါ်ရဲ့အဲ့လိုမျိုးပါနော်ဟိုမဲလီလာလီရောက်စားတယ်ဟာတို့တော့ပြင်မဲတယ်ဒါမဲ့ဒီလုံးလုံးအရင်ခဏလေးဖြည့်ဒါလေးဖြည့်လာလိုက်အရန်ကိုစိတ်ချမ်းသာပါစိတ်စိတ်ကိုလုံးရတာဟာကိုဝါသနာပါတာဟာအဲ့လိုပဲအများကြီးခက်ခဲတာပေါ့ခက်ခဲဆိုတာအခုဆိုရင်ကိုကကိုလာမဲဟာကလေးကဟိုတော့ရောဘာလို့ဆိုလဲသူကပြန်လို့ပြန်လို့ပြီးတော့အဒီဝစ်ဆုံးတယ်သူကိစ္စတွေတွားရင်ပြန်တိုင်ပြန်တိုင်ပြန်တိအဲပြီးတော့လဲအမောင်းလေးရွှေရပြန်လာတာပြန်လို့ရပါဒါပေမဲ့ဒီလိုရောက်တော့လဲကိုသူတွေဒီခွဲကားလို့ဆိုတာစိတ်ကိုပျော်ပြီးတော့ပြန်ပြီးတော့ပေါ့ပါပြန်ပြီးတော့အားပေးအောင်ဆိုရယ်ပေါ့အားပေးရဲ့ဆိုလဲကျေးဇူးများကြီးပါကိုရီးယားအရန်နာမည်ကြီးတဲ့ထဲမှာလဲမပါဘူးပြီးတော့လဲဒီအင်တာရှင်ပြီးတော့ကလေးမိဖြစ်သွားတော့ဆိုတော့လဲအခုလဲဒီလိုမျိုးစကားအင်တာလာပြူးတဲ့ဒီအမဆိုရဲဟာလေကျေးဇူးအများကြီးတင်ပါတယ်လူတိအောင်လို့ပြောရလဲကျေးဇူးများတယ်ရေလို့ဒီဟာလေးကြည့်ပြမဲ့ပြိဿတ်တွေကိုလည်းအမြဲစိတ်ချတဲ့ကိုကြီးချင်တာလည်းကျေးဇူးများပါဆောင်းပေးပါရှင်